ဒါလေးကတော့အသွင်ကောင်းအစားထိုးနေလေးပါအသွင်ကောင်းတက်လို့အဆင်မပြေတော့ရင်တော့ဒီလိုချက်ချင်းလေးနဲ့ဒါလိုက်ကျွမ်းလို့ရပါတယ်ဒါလိုက်ကျွမ်းလိုက်မယ်ဆိုရင်တော့ဒီမီးလေးကတော့အများနဲ့လင်းနေမှာပါမလင်းချင်ဘူးဆိုရင်ကျွန်တော်တို့ဒီလိုတိုင်အုပ်အသေးလေးတစ်လုံးတိုင်အုပ်အသေးလေးတစ်လုံးခံပေးရပါမယ်အဖြူရစ်လေးပါတဲ့ဘက်ကိုမီးလုံးဘက်ကိုထားပေးရပါမယ်ကဲကျွန်တော်တို့စမ်းကြည့်အောင်ဗျာဒါဆိုရင်တော့မီးမလင်းနေတော့ပါဘူးเนาะမြင်ငွေလေးနဲ့ကြုံโอเคထိုးစမ်းကြည့်အောင်ဗျာโอเคမီးရဝင်ပါပြီเนาะမီးမလင်းနေပါဘူးเนาะဒီတိုင်အုပ်လေးမခံမဲနဲ့ဒါလိုက်ကျွမ်းလိုက်မှာဆိုရင်တော့မီးအဝါလေးလင်းနေမှာဒါမျိုးလေးလင်းနေမှာပေါ့နော်မလင်းကြရင်တော့ဒီကောင်လေးခံပြရပါမယ်โอเคပါပြီနော်